ကိုဟန်ရဲ့ကန်ချက်ကိုဖရီဇာကရှောင်လိုက်နိုင်တာပါကိုဟန်ပြစ်တဲ့ပါဝါကိုဖရီဇာကထိန်းထားနိုင်နေပြီးအချိန်လဲကျလာတော့ပါဝါလုံးကကြီးလာရကြောင့်ဖရီဇာကအတော်လေးအားဆိုင်ကထိန်းနေရပါပြီအားဆိုင်တာကိုဟန်လို့ကီဝင်ကအော်ပြီးအားပေးနေရှာပါတယ်ဖီဇာကပါဝါကိုဗတ်ပြန်ကန်လိုက်နိုင်ပြီးပါဝါကဂိုဟန်စီဥတီသွားတဲ့အချိန်ပီကိုလိုကပါဝါအပြားကြီးနဲ့ပြစ်ပြီးပါဝါကိုလမ်းကြောင်းပြောင်းလိုက်ပါတယ်။တခြားနေရာတွေစီပါဝါတွေကကြာကုန်ပြီးပောက်ကွဲကုန်ပါပြီ။ဂိုဟန်ကတော့ပီကိုလိုကိုကျေးဇူးတင်နေပါတယ်။ဖီဇာကထူးဆန်းနေဒီကလေးဒီလိုဆွမ်းအားတွေမရှိနိုင်ပါဘူး။တေကန်နီးပြန်ကောင်းလာတိုင်းထူးခြားရတဲ့သူဖြစ်လာတယ်။ဟုတ်တာဒီကလေးကဆိုင်ရန်မဲကိုဒါပေမဲ့ဘသူကလေးများလဲလွန်ခဲ့တဲ့နှစ်ပေါင်း20တုန်းက Vegeta, Nappa, Raditz တို့ကလွဲပြီးဆိုင်ရန်တွေအကုန်လုံးကိုအမြင့်ပြည့်ရှင်းလင်းပြီးဘသူမြန်လဲ Vegeta, Nappa တို့နဲ့လည်းရုပ်ကမစင်ဘူးအဲ့ဒါဆိုရင် Raditz ကလေးမြန်လန်းတစ်ခုခုကိုပြန်တည်ရစီတယ်အခုပြန်ကန်ထွက်လာတဲ့ပောက်ကွဲမှုကတန်မာလာယူပဲကိုဟန် Piccolo ကပြောလာတာဒါပေမဲ့မရဘူးအစွမ်းကုန်ပြစ်တာတော့ Freezer ကဘာမှဖြစ်မသွားဘူး Vegeta ကတော့ဒီကလေး Super Saiyan ဖြစ်ဖို့တေချာနေပြီကီဝင်ရဲ့အင်ကြီးစာကိုကိုင်းလိုက်ပြီးနားထောင်ဖရီဇာတတိယပုံစံမှာပြောင်းခင်ငါ့ကိုတေကန်နီးဖြစ်အောင်လုပ်ပြီးတော့ကဲမြန်မြန်လုပ်ပြီးတော့ဖရီဇာကဆိုင်ရန်ရဲ့အသွေးသားကိုအပိသက်ရှင်းလင်းပေးရမှာပေါ့တမိုင်းမှာအစွမ်းထက်ဆုံးစစ်တယ်တော့စူပါဆိုင်ရန်ဆိုတဲ့ပောက်ကရဒဏ္ဍာရီကိုယုံလို့တော့မဟုတ်ဘူးဒီကောင်နေနဲ့ဆက်ဆံရတာအဆင်မပြေလို့ပဲဒီကောင်လေးနဲ့ဗက်ဂျီတာတို့အစွမ်းနေမြန်မြန်တက်လာတာပဲသူ့ကိုထိခိုက်အောင်လုပ်ပေးဖို့ကဗက်ဂျီတာကကီဝင်ကိုဖိအားပေးအတင်းခိုင်းနေရပါငါစွမ်းအားနဲ့မင်းကိုတေကန်နီးဖြစ်အောင်လုပ်လို့မရဘူးလေစေယုံပုံနဲ့ငါရဲ့တိုက်ပွဲဝင်စွမ်းအားကိုအဆုံးထိရှော့ချပေးထားမင်းမင်းစွမ်းအားနဲ့ဆိုရင်လုံလောက်နေပြီလူတွေချက်ချင်းပြန်ကူးနိုင်တဲ့နာမီဂီယန်ကလေးအောက်မှာရှိနေတာကန်ကောင်းသွားတယ်။ကီဝင်ကတော့ဗက်ဂျီတာကိုဘလောက်မုံမုံဒီလိုမျိုးတော့မလုပ်ချင်ပါဘူး။ပြီးတော့ဂိုဂူလည်းပြန်ကောင်းလာတော့မှာပဲလေ။ကာဂရုကအစွမ်းနှိပ်ဆုံးစစ်တယ်တော့ပဲဒီထက်ပိုပြီးတော့စွမ်းမလာနိုင်ဘူး။ဖီဇာကကောင်းပြီဒီပုံစံနေနဲ့မင်းတို့တွေကိုတစားစီဖြစ်အောင်လုပ်ဖို့ကလွယ်ပါတယ်။မတက်ခင်တရားထပ်ပိုကြောက်လန့်သွားအောင်အမြင့်ဆုံးဆွားရဲ့ကြောက်စရာကိုပြတ်ရသေးရပေါ့အမြင့်ဆုံးဆိုတာကဘာပြောရလဲဘလို့လုတ်ပြီးအကောင်းဆုံးအခံမိမယ်ငရဲထပ်ပိုတဲ့ကြောက်စရာအတွေ့အကြုံခံစားကြည့်ပါကဲငါရဲ့နောက်ဆုံးပုံစံပြောင်းတာကိုကြည့်ကြပါဦးငါရဲ့အစ်စ်မန်နဲ့ပုံစံဗက်ဂျီတာကကီရင်ဘတ်လှည့်ပြီးအခုလုံးမယ်ဆိုအချိန်မီသေးတယ်မြန်မြန်လုတ်ဘူမာကတော့ရေစာလို့ကန်ထဲကရေတောက်မယ်အလို့ရေတွေကနီလာပြီးလေဘော်ကိုလှိုင်းတွေဘူစီပေါင်းတွေတက်လာတာပါဒီကြိုးမှာဘာလို့ဒီလိုတွေဖြစ်နေရတာလဲဖရီဇာရဲ့ကီတွေကြောင့်ဖြစ်မဲ့တူပါတယ်ရေဘူပေါင်းတွေဟာဟိုမားဒီမားကူလူရှက်ပြာဆွဲငင်သွားလာနေကြတာပါဘူမာကလည်းကြောင်ပြီးကြည်နေတာပေါ့မရတော့ဘူးငါဒီမားပဲတရားတော့မယ်ဆိုပြီးဘူမာကငိုနေပါတော့တယ်ဒရဂွန်ဘောတွေရှာဖို့ဂိုကူလာမယ်မင်းသိရင်မလိုက်လာတာကမှပိုကောင်းအောင်မယ်ဆိုပြီးထုံးစံအတိုင်းအော်ဟစ်နေပြန်ပါတယ်ဂိုဟန်လည်းအယူကီဝင်လည်းကတုံးမယ်ဂိုကူကိုလည်းမုံလိုက်တာဆိုပြီးရှောက်အော်နေပြန်တာဖီဇာကီကထတ်တက်နေပြီဆိုတာကိုဂူဂူကလည်းအာယုံခံမိနေပါဗျ။ငါအချိန်မီပါမလား။ဗက်ဂျီတာတောင်းဆွန်လွန်းနေရကြောင့်ကီဝင်ကရွေးချယ်စရာမရှိတော့ဘူးဆိုကပါဝါထုတ်လိုက်ပြီးဗက်ဂျီတာကိုပြစ်ပါတယ်။စွမ်းအားနည်းနေလို့ဗက်ဂျီတာရဲ့အပြောခံရပြီးဒီထပ်ပုံများတဲ့အစွမ်းထုတ်ဖို့လိုအပ်နေရပါ။မရသေးဘူး။အစွမ်းပြည့်တဲ့ကီနဲ့ပြစ်ဆန်းပါ။ကီဝင်ကမလုံချင်လုံချင်နဲ့ပြစ်ထဲလိုက်ပြီးသွေးတွေအများကြီးထွက်ကဗက်ဂျီတာကအောက်ဖက်စီပြုတ်ကျသွားတာပါ။နောက်ဆုံးတော့စူပါဆိုင်ရန်ဖြစ်တော့မယ်လို့သူ့ဘာသာသူအထင်တွေစွတ်ကြည့်ပြီးပြောနေခဲ့ပါတယ်။ဂိုဟန်လည်းကြောင်သွားတာပေါ့။ဘာလို့ကီဝင်ကဗက်ဂျီတာကိုအဲ့ဒီလိုလှုပ်လိုက်တာလဲဆိုပြီးပီကိုလိုကဂိုဟန်ကိုထွက်သွားခိုင်းနေတယ်။ပီကိုလိုကမဟန်တော့တာကြောင့်ဂိုဟန်ကတွဲခေါ်လာရပြီးကုန်းမြေတနေရာမှာချပေးလိုက်တာပါ။ဟုတ်တာဒီဒန်ယာရီလောက်တော့ပြန်ကုလို့ရတယ်။ဒန်ဒီကဒန်ယာရီပြန်ကုနိုင်တယ်။ဗက်ဂျီတာကဒန်ဒီကိုပြန်ကုခိုင်းနေပေမဲ့သူတို့လူမျိုးတွေကိုတတ်ခဲ့တဲ့အဖွဲထဲမှာပါခဲ့တာကြောင့်မကုပေးနိုင်ဘူးလို့ညင်းနေတာပါ။ခွေးကောင်လေးငါ့ကိုမကုပေးရင်ဖရီဇာကိုမနိုင်နိုင်ဘူးနော်မကုပေးဘူးမြင်မြန်ကုပေးသတိလက်ခံနီးနေပြီဒန်ဒီကတခြားသူကိုပဲသွားခဲ့မယ်ဆိုပြီးပြန်ထွက်သွားခဲ့ပါလေဗက်ဂျီတာကလဲကျသွားပါပြီအထားခံခဲ့ရတာတင်တို့ကြီးပဲမဟုတ်ပါဘူးဗက်ဂျီတာလည်းဒန်ဒီရဲ့အထားခံခဲ့ရပါတယ်ဗက်ဂျီတာတို့လိုဆိုင်ရန်တွေကတေကန်ဒီကနေပြန်ကောင်းသွားရင်အစွမ်းနေအများကြီးတိုးလာတယ်မင်းလည်းသိထားရမလားဟုတ်ဒါမို့သူငါ့ကိုတမင်ပစ်ခိုင်းတာဖရီဇာကိုအနိုင်ယူနိုင်မဲ့ပုံမျိုးပြောတယ်မိုးပေါ်မှာဒန်နီကပြန်သွားခဲ့ပြီဖက်ဂျီတာကတော့လဲကျနေတာကိုတွေ့ခဲ့ရတာပါဒန်နီကပီကိုလိုစီရောက်သွားပြီမင်းတရားတွေပြန်ကုသနိုင်တယ်ဆိုတာတကယ်လားဒန်နီကပီကိုလိုကိုပြန်ကောင်းကုသပေးလိုက်တယ်ခဏကြာမှာတော့ပီကိုလိုကပြန်ကောင်းသွားခဲ့ပြီပုံစံပြောင်းနေတုန်းဖြစ်တဲ့ဖီဇာကလည်းဒန်နီကုသပေးတာကိုတွေ့လိုက်တယ်ပီကိုလိုကမယုံနိုင်စရာပဲငါမှရောဒီလိုစွမ်းရည်မျိုးရှိလားမရှိဘူးအကိုကနေဆန်လိုမျိုးစစ်တယ်တော့အမျိုးသားပါဓာတ်ထက်ရေးကြီးတာကဒန်ဒီဗက်ဂျီတာကိုမကုပေးချင်တာနားလဲပါတယ်။လ
လောလောဆယ်သူ့မပါပဲဘာမှမတတ်နိုင်ဘူးသူကဖရီဇာလိုပဲနမိကရနေအများကြီးကိုတက်ပစ်ခဲ့တယ်ပေကိုလိုကသွားခဲ့ပေးလိုက်ပါတဲ့ဖက်ဂျီတာကိုအခုနိုင်ပါတယ်ဒါပေမဲ့ဖရီဇာကိုတော့တယောက်တည်းမနိုင်နိုင်ဘူးဖရီဇာကပုံစံပြောင်းလို့ပြီးတော့ပါပြီကီဝင်ကချီးပဲဒီလိုအချိန်မှကီကိုဖျောက်ပြီးပုံနေမယ်ဆိုရင်တော့ကောင်းမယ်လို့ညီးလာတယ်အဲ့လိုပုံနေရင်လည်းသူကနမတ်ဂျိုတစ်ခုလုံးကိုဖောက်
ေါ်လာတော့မယ်။ဒန်ဒီကျေးဇူးပြုပြီးဗဂျီတာကိုကုပေးလိုက်ပါလို့ကိုဟန်ကထပ်ပြီးပြောလာတာပါ။ဒန်ဒီကဗဂျီတာကိုကုပေးဖို့ထွက်သွားပါတယ်။အခုတော့တွေ့ရပြီဖီဇာရဲ့တတိယမြောက်ပြောင်းထားတဲ့ပုံစံ။ဗဂျီတာကပြန်ကောင်းသွားတော့ဒန်ဒီကိုပိတ်ကံပစ်လိုက်ပြီးထထောင်းစားလေးမတက်ပြစ်တာကိုပဲကျေးဇူးတင်နေလိုက်လို့ပြောလိုက်ပါတယ်။ဖီဇာတိုက်ပွဲဝင်စွာကြည့်ရတာပုံစံမှန်ကိုပြပြီပေါ့။ပီကိုလိုဖြစ်ဖြစ်ဘာဖြစ်ဖြစ်လာစမ်းပါ။ငါအခုစူပါဆိုင်ယံဖြစ်လာပြီတဲ့။ဖီဇာရဲ့ပုံစံအစ်စ်ကိုတစ်ချက်ကြည့်ကြပါဦး။ဂိုကူကလည်းဒါကဖီဇာလား။မယုံနိုင်စရာကီတွေ။နောက်ဆုံးတော့30မြောက်ပုံစံပြောင်းပြီးတဲ့ဖီဇာ။ဂိုဟန်တို့အတွက်မျော်လင့်ချက်လေးကြံပါသေးလား။ဒီမာရင်အပိုင်း83ကပြီးဆုံးတာပါတယ်။ကီဝင်ကအဲ့ဒါဖီဇာရဲ့ပုံစံအမှန်လား။အကောင်သေးသွားပြီးရိုးရိုးလေးနဲ့အစွမ်းနည်းသွားသလိုပဲ။သွင်းမြင်တစ်ခုတည်းနဲ့အစွမ်းစားကိုဆုံးဖြတ်လို့မရတဲ့အကောင်းဆုံးဥပမာပဲအခုထိပြောင်းလဲလာတဲ့ပုံစံနဲ့ရှင်ချစ်စရာပုံစံဖြစ်နေတယ်ချီးပဲဒုက္ခတွေခံပြီး Dragon Ball ရင်နဲ့အသက်ပြန်သွင်းပေးထားတာတောင်အပေါ်ပြောတာမဟုတ်ဘူးမင်းတို့တွေကိုကယ်မပေးနိုင်တော့ဘူးချီးကာယိုဘက်မှာတော့ Freezer နောက်ဆုံးတော့ပုံစံအမှန်ပြပြီပေါ့ဂိုကူပြန်ကောင်းလာမယ်ဆိုရင်တောင်အခု Freezer စီမှာဒီဆက်ကြရာတစ်ခုလုံးကိုဖျက်ဆီးနိုင်တဲ့စွမ်းအားတွေကရှိနေပြီနောက်ပြန်လှဲဖို့လမ်းမရှိတော့ဘူးဖီဇာရဲ့လက်ညှိုးကပါဝါကြောင့်ဒန်နီကတော့မှောက်သွားပါပြီ။ဒန်နီသေသွားပြီလား။အစွမ်းလေးကိုမမြင်လိုက်ရပဲတခုခုလင်းသွားသလိုပဲမြင်လိုက်ကြရတာပါ။မဖြစ်နိုင်တာ။ဖီဇာကအခုဆိုပြန်ရှင်းအောင်မလုပ်ပေးနိုင်တော့ဘူး။ဒန်နီသေသွားတာကိုဆိုလိုတာပါ။ဟဟန်။ဂူဂူကတော့တရရောက်သေသွားပြီ။ဘာလို့လဲ။ချီးပဲ။ဘာတွေဖြစ်နေလဲမသိတော့ဘူး။ဒန်နီအသက်ခံလိုက်ရပြီ။သူငါတို့ကိုအဲ့ဒီနာမီကီယန်ကြောင့်ပြန်ရှင်းလာတာသိသွားတယ်။ဖီဇာကရုတ်တရက်ပြောက်သွားပြန်တာဗမာလေဒီမာနော်ဆိုပြီးဂိုဟန်တို့ရှေ့မှာရုတ်တရက်ပြန်ပေါ်လာတယ်ဘလုံမြန်လှုပ်လိုက်တာလေဖီဇာကဂရိပေးထားတယ်နော်ငရဲထပ်ပိုကြောက်စရာကောင်းတာပြပေးမယ်လို့ဒါပေမဲ့အဲ့ဒီနမီကီယန်လေးကတော့မကြုံတွေ့လိုက်ရဘူးစိတ်မကောင်းစရာပဲနော်သူ့အစားမင်းတို့တွေပဲခံစားပေးကြပါဂိုဟန်တို့တွေကစားတိုက်ပေမဲ့ဖီဇာကအေးအေးဆေးဆေးပဲရှောင်နိုင်နေတယ်ရှောင်တာကလည်းအယံအောင်မြင်တာပါမင်းတို့ဝင်အကုန်လုံးဝင်မှာဆိုရင်မဲ့ဗဂျီတာကတော့မဝင်ပဲမိုးဘော်ကနေရက်ကြည့်နေခဲ့တယ်။ပီကိုလိုဂိုဟန်ကီဝင်တို့၃ယောက်လုံးကပါဝါနဲ့ဖီဇာကိုပြစ်လိုက်ပြီးဖီဇာကနောက်တစ်ချိန်ထပ်ပြောက်သွားပြန်ပါလေ။သူတို့နောက်ကိုဖီဇာကပြန်ရောက်နေခဲ့ပြီးဖီဇာရဲ့နောက်တစ်ချိန်ပြစ်မှတ်ကတော့ဂိုဟန်ပါပဲ။ဒါပေမဲ့ဗဂျီတာကဂိုဟန်ကိုစောက်တွန်းလိုက်တာကြောင့်ဂိုဟန်သေဘေးနဲ့ဝေးခဲ့ရပြီ။ပါဝါထိသွားတဲ့ကျွန်းကြီးကတော့ပျက်စီးသွားပါပြီ။အခုတစ်ခေါက်မှလည်းလှုပ်ရှားတာရောတိုက်ခိုက်တာရောမမြင်လိုက်ရပါဘူး။ဒါပေမဲ့အားလုံးထက်ဆိုင်ရင်တော့ဗဂျီတာကမြင်နိုင်စွမ်းရှိနေတဲ့ပုံမှာဒါကိုပီကိုလိုကလည်းသိသွားတယ်။သူ့ကိုဗဂျီတာကတော့မြင်နိုင်နေဆိုပြီးတော့ဘာလို့လဲလောက်ဆွမ်းအားတွေတက်သွားတာ။ဂူဟန်ကသူ့ကိုကယ်လိုက်လို့ဗဂျီတာကိုကျေးဇူးတင်စကားပြောပြန်မယ်။ဗဂျီတာကတော့ကယ်လိုက်တာမဟုတ်ဘူး။မင်းတို့ကိုကောင်းတာလေးတစ်ခုခုပြမယ်လို့စဉ်းစားမိလို့ပဲ။ဗဂျီတာကယုံကြည်ချက်ရှိရှိနဲ့ဖီဇာရှေ့ကိုထွက်လာတာပါ။ပီကိုလိုကမဟုတ်မှလွဲရောမင်းဖီဇာကိုအနိုင်ယူနိုင်မှာလားလို့မေးလိုက်ပါတယ်။အီဘောလိုဗဂျီတာကပြန်ဖြေလိုက်တာမင်းတို့တွေလာမရှုပ်ကြနဲ့နောက်ဆုတ်ပြီးသေချာကြည့်နေနော်ယုံကြည်ချက်တွေမြင်နေပါလားဗဂျီတာဒါမှမဟုတ်ကြောက်လွန်းလို့စိတ်လွတ်သွားတာမြန်လားအခုလိုစိတ်ကြီးဝင်တဲ့အပြုံမျိုးပြုံးထားပါဦးဒီရှေ့မှာရှိနေတဲ့သူကမင်းသိကြောက်တဲ့စူပါဆိုင်ရန်ပဲပီကိုလိုကစူပါဆိုင်ရန်ဆိုတာဘာလဲပေါ့ဖီဇာကအရင်လိုနောက်ပြောင်နေတတ်တုံးပဲဒါဆိုလဲပြရသေးတာပေါ့လရွေးစဉ်စစ်တယ်ကနေငါစူပါဆိုင်ရန်ဖြစ်လာတဲ့စွမ်းအားတွေကိုဒီကီကဗဂျီတာလားအစွမ်းနေအများကြီးတက်သွားတာပဲဗဂျီတာကကီရီကိုစားထုတ်နေပြီကီရင်ကဆိုင်ရန်နေဟာတေကန်နီးကနေပြန်ရှင်လာတိုင်းအစွမ်းနေတိုးတက်လာတယ်လို့ပီကိုလိုကိုရှင်းပြခဲ့တာမြေကြီးတွေမတရားတုံ့ခါလာတာကြောင့်ဂိုဟန်ဒါကိုဗဂျီတာစီအပ်ပြီးလောလောဆယ်အကဝဲယူရအောင်လို့ကီရင်ကပြောလာတယ်ပီကိုလိုကတော့အဲ့ဒီလိုမျိုးဆိုရင်တော့ဒီလောက်ထိအစွမ်းနေတိုးလာနိုင်လို့လားဆိုပြီးမယုံနိုင်ဖြစ်နေတာပါမြင်တဲ့အတိုင်းပဲဒါမို့လို့ဗဂျီတာကတမင်သေးကန်ကြီးဖြစ်အောင်လုပ်ပြီးဒန်နီကိုပြန်အသက်ရှင်လာအောင်လှုပ်ခိုင်းခဲ့တာဒီလိုကြောင့်လားဒါပေမဲ့ဗဂျီတာတကယ်မိုက်တယ်ကန်ကောင်းရင်ဖရီဇာကိုနိုင်သွားလောက်တယ်နော်ဂိုဟန်ဒါပေမဲ့ပါဝါထုတ်တာပြီးသွားပြီမဲ့ဘာမှပြောင်းလဲမသွားဘူး
ဟင်းမဟုတ်ဘူးကိုဟန်အာယုံခံကြည့်ဖက်ဂျီတာရဲ့ကီကိုငြိမ်သွားပေမဲ့အတော်ကြီးမားတယ်မယုံနိုင်စရာပဲဒီလောက်ထိကီတွေပြည့်နှက်နေတာအင်းတကယ်ပဲဖက်ဂျီတာအနေနဲ့ဖီဇာကိုနိုင်သွားလောက်တယ်တနည်းနည်းနဲ့အစွမ်းနဲ့အတော်တတ်သွားတာပဲတော်စံစကောက်တာမရှိတာပဲကျေးဇူးတင်နေလိုက်စကောက်တာနဲ့အခုငါရဲ့တိုက်ပွဲဆွမ်းအားကိုကြည့်မယ်ဆိုရင်မင်းပို့ပြီးတော့ထွက်ပြေးသွားအောင်မယ်ဘာလို့အခုငါရဲ့ဆွမ်းအားကမင်းထက်တော်သားပြီမို့လို့ပဲအသိပြင်ထားပြီတော့ဖီဇာဒီတစ်ခါတော့မင်းရဲ့အဆုံးသတ်ပဲကြောက်လုံးတော့ဘာမှမပြောနိုင်တော့ဘူးလားဟမ်ဖီဇာဆန်အေးပါဒီလောက်ပြောနေရောလဲတမိုင်းမှာအစွမ်းဆုံး Legendary Super Saiyan ရဲ့ဆွမ်းအားတွေကိုကြည့်ပေးရတာပေါ့လာထင်သေးမနေနဲ့လို့ Vegeta ကပြောပြီးအနာကကြောက်တုံးကိုစိတ်နဲ့ဆွဲထုတ်က Freeza စီပြစ်ပေါက်လိုက်ပါတယ် Freeza ကလက်နဲ့ရိုက်ပြီးကြောက်တုံးကိုခွဲပြလိုက်တယ် Freeza ကို Vegeta ကစတင်တိုက်ခိုက်ပြီး Freeza ကအမြန်ရှောင်နိုင်နေပါတယ်ကာဂရုလာတိုက်တဲ့အလှဲ့ပါမရှိတော့တော့ပဲသူ့အလှဲ့မှာရင် Freeza ကဇက်သိမ်းသွားတော့မဲ့ပုံစံမျိုးထီကို Vegeta ကပြောဆိုနေခဲ့တာပါဟုတ်ပါမလား Gohan နဲ့ Kirin ကတော့ Vegeta တာရပြီထင်နေပေမဲ့ Vegeta ရှုံးနေတာလို့ Piccolo ကပြောလာတယ်ဖရီဇာကထပ်ပြောက်သွားပြန်ပြီဖက်ဂျီတာကတော့စူပါဆိုင်ယံဖြစ်တဲ့သူ့အနေနဲ့မျက်ခြေပြက်စရာဘာဆောက်ကြောင်းမှမရှိဘူးလို့ပြောနေပြန်ပါတယ်ဘလို့တောင်ကိုယ့်ဘာသာအထင်ကြီးနေရလဲစူပါဆိုင်ယံဆိုတာကလည်းသူ့ဘာသာသူ့ပဲတတ်မှတ်ထားတာကိုဖရီဇာကကျွန်းတစ်ခုမှပြန်ပေါ်လာပြီးနည်းနည်းလေးအရှိန်မြင့်လိုက်တာနဲ့မလိုက်နိုင်တော့ဘူးနော်ဒါနဲ့မြန်စူပါဆိုင်ယံနဲ့လားကီဝင်ကလည်းဒီလောက်အစွမ်းရောအရှိန်ရောတက်လာတဲ့ဖက်ဂျီတာကိုခလေးကစားသလိုလှုပ်ပြနေတာပီကိုလိုကလည်းဖရီဇာကိုတကယ်ကိုမယုံနိုင်စရာမကောင်းဆိုးဝါးပဲတဲ့ကိုဟန်ကတော့ဖေဖေလို့ပဲတနေရှာပါတယ်ကိုကူကတော့နောက်ထပ်နည်းနည်းဆိုပြန်ကောင်းလာမှာပါသူ့နည်းနည်းကလည်းတတော်ကိုကြာနေပါပြီကြီးမားတဲ့အရှိန်ရောဆွမ်းအားရောဒါပေမဲ့ဒီလိုဆိုရင်တော့ဖရီဇာရဲ့အမြင့်ဆုံးဆွမ်းအားကိုမမီသေးဘူးလားကန့်သက်ချက်ရောက်သွားတဲ့ဗက်ဂျီတာရဲ့ကင်ချမာကရောဒီမှာရအပိုင်း84ရပြီးဆုံးသွားပါတယ်brother တို့ sister တို့အားကျွန်တော်ရဲ့ video လေးကိုကြိုက်နေတတ်တဲ့ဆိုရင်တော့ Facebook မှာလည်း run through entertainment လို့ရိုက်ရှာပြီးတော့အားပေးပြီးဝင်ရနိုင်ပါတယ်ခင်ဗျာ Facebook မှာပါအားပေးမယ်ဆိုရင်တော့ကျွန်တော်ကိုပို့ပြီးတော့အကူအညီရစီမှာဖြစ်ပါတယ်